ကဲဒီကနေ့ကျွန်တော်တို့ Windows 10ပေါ်မှာ Internet ချိတ်ဆက်ကြည့်အောင်နော်အခုကျွန်တော်တို့ဘယ်စနစ်ကိုသုံးမလဲဆိုတော့အခုလော်လော်ခေတ်စားနေတဲ့ SyncCAD ပေါ့နော် SyncCAD တွေကိုဟိုဒီ SyncCAD Modem ထဲမှာထည့်ပြီးတော့ Internet သုံးတဲ့ပုံစံကိုလေ့လာကြည့်အောင်နော်အဲဒီ GSM အတွက်က CDMA အတွက်ကနှစ်ခုစလုံးအောင်ပြောပြပေးမယ်ပထမဆုံးကျွန်တော်တို့ GSM ကိုလေ့လာကြည့်အောင်နော်အဲ့မှာဒီမှာဟိုโมเดิร์นก็อันตรายရှိတာဗောเนาะเราตะยุงโมเดิร์นนี่นามเบรนด์ရှိတယ်ตะยุงโมเดิร์นนี่ရှိတယ်ပြီးတော့နာမည်တွေရှိတယ် TP Link တစ်စိတ်ရှိမယ်เนาะ Pro Link တစ်စိတ်တွေရှိမှာဗောเนาะဒါဈေးကွက်ထဲမှာ D Link တစ်စိတ်တွေလည်းရှိတယ်เนาะအဲ့တော့ဒီမှာ internet မချိတ်ခင်ပါဆိုရင်ဒီလိုပုံစံလေးဖြစ်နေမယ်အဲဒီ not connected no connection are available ဆိုပြီးတော့ network ပုံလေးမှာအနီးချစ်เนาะအနီးရောင်အမားချစ်လေးပေါ်နေမယ်ဒါစတာ internet မရှိသေးဘူးဗောเนาะအဲ့တော့ကျွန်တော် group ကဒီ ပလင်းမိုဒန်ဒါကိုကျွန်တော်တို့ပြီးခဲ့တဲ့ဗီဒီယိုသင်ခန်းစာတွေကို install လုပ်ခဲ့ပြီเนาะသူ့ကိုတပည့်ကလေးနှိမ့်လိုက်မယ်နှိမ့်ပြီးပြီဆိုရင်ဒီမှာဒီမှာ 20K လို့တက်လာ 20K ဆိုတာဘာစုကိုကိုးစားပြုတာလဲဆိုတော့ order to cut ကိုကိုးစားပြုတာเนาะဒီမှာ line တွေတက်လာတယ်ဒီမှာဒါကဘာကိုပြောတာလဲ sync cut ကိုပြောတာအဲဒါက modem ကိုပြောတာဒါက internet ကိုပြောတာ internet မှာဒီမှာလဲ internet မှာအနီးချစ်လေးရှိနေတယ်ဒါ internet မချိတ်ရသေးဘူးပေါ့နော်ဒီမှာလဲအနီးချစ်လေး internet မချိတ်ရသေး internet မချိတ်ခင်မှာကျွန်တော်တို့က setting တွေကိုမမှန်ကန်ချိန်ထားရမယ်ဥပမာ setting တွေပါဆိုရင်ကျွန်တော်တို့ဘာဖြစ်ရမလို့ဆိုတော့ဒီထဲကနေကျွန်တော်တို့မှာ order to ဟုတ်နော် profile နေမှာဒီမှာဆိုတာ new ကိုနှိပ်မယ်နှိပ်ပြီးရင်နှိပ်ပြီးရင် profile နေမှာ order to နာမည်ပေးမယ် APN မှာ status ကိုရွေးပြီးတော့ internet လို့နာမည်ပေး now authentication မှာ access number ကို *99 လို့ပေးဟုတ်နော်အဲပြီးရင်အဲ့ဒါကိုဟို default လို့ပေးလိုက် default လို့ပြီးရင် save လို့လိုက်ဟုတ်ပြီနော်ဒီရာလေးဒီ setting လေးမှန်မယ်profile name နာမည်ပေးမယ် APN status နောက် internet လို့နာမည်ပေးမယ် asset number *99 *99ကဘာလို့ပေးတာလဲဆိုတော့ဒါ GSM စနစ်မို့လို့ဟုတ်ပြီနော်နောက်ထပ် video file ပြပြမယ် CDMA စနစ်မှာတော့နာမည်တစ်မျိုးဖြစ်နေ Okay ကဲဒီတော့ကျွန်တော်ဒီဘက်မှာယူလိုက်မယ်ဟုတ်နော်ဒီမှာ order to စနစ်ကိုယူလိုက်မယ် order to sync ကလည်း order to ဆိုတော့ကိုက setting ကလည်း order to ကိုယူရမှာပေါ့နော်ပြီးရင်တော့ connect ကိုနှိပ်လိုက်မယ် connect ဟုတ်လားဒီမှာ connect ကနေစလုံးလေးပြောင်းသွားတယ်ဘယ်လိုပြောင်းသွားတော့ disconnect စလုံးလေးပြောင်းသွားတယ်ဟောဒီမှာလဲခုနအနေချင်းလေးမရှိတော့ဘူး internet မှာလဲဒီမှာလဲချိတ်ဆက်မှုဒီ network တဲ့ internet access တဲ့ဖြစ်သွားတယ်ခဲဒါဆိုရင်တို့ကအဲကြိုက်တဲ့ browser ကိုဖွင့်ပေါ့နော် browser ကိုဖွင့်ပြီးတော့အဲဒီ internet စနစ်တွေ Facebook တို့ Gmail တို့စားတဲ့ internet စနစ်တွေကိုကျွန်တော်တို့အလွယ်တကူအသုံးပြုလို့ရသွားတယ်ဟုတ်ပြီနော်အဲ့ဒါဆိုရင် Windows 10ပေါ်ကနေဒီ GSM Internet ကိုချိတ်တဲ့ဟာမျိုးတို့ဒီမှာရသွားပြီ Okay နော်အဲ့တော့ Internet ချိတ်တဲ့ပုံလေးအားဒီဘယ်လိုဖြစ်လာမှာပေါ့နော်အော်ဒီမှာ network connected ဒါ window 10မှာပြ window 10မှာပြနေတဲ့ပုံစံမျိုးပေါ့ဒါ network setting ထည့်သွားကြည့်လိုက်အော်ဒီမှာ internet ပုံကိုဒီမှာပြနေ Okay နော်အဲ့ဒီတော့ကောမသုံးတော့လို့ပြန်ဖြုတ်မယ်ဆိုရင်အဲ့ဒီမှာ network မှာ disconnect ကိုနှိပ်လိုက်ရင်ရပြီ။ဟုတ်ပြီနော်။ကိုယ် internet ကိုမသုံးတော့ဘူးဖြုတ်မယ်ဆိုရင်ဒီမှာ disconnect နှိပ်လိုက်မယ်။အဲ့ဒါဆိုဒီနောက်ချိတ်ဆက်မှုတွေပါပျောက်သွားလိမ့်မယ်နော်။ဒီကအနီးတွေပြန်ပေါ်လာလိမ့်မယ်။ကဲ disconnect နှိပ်လိုက်မယ်။အော်အဲ့ဒါဆိုဒီမှာလည်းအနီးပြန်ပေါ်လာပြီ။ဟောဒီမှာလည်းအနီးပြန်ပေါ်လာပြီ။ Okay အဲ့ဒါဆိုရင် TP Link GSM modem ကိုအသုံးပြုပြီးတော့ Windows 10ပေါ်မှာ internet ချိတ်ဆက်အသုံးပြုတတ်တာပြီ။ Okay နော်။